ကျောင်းနဲ့ဥရောပအစားအစာတွေအားကျအစားအစာတွေအစုံလင်ရတဲ့ရူဘီမတ်အပေါ်ထဲမှာဖွင့်လှစ်ထားတဲ့ဟီလီရူဘီစားတောက်ဆိုင်မှာအစားကောင်းကြိုက်သူတွေအတွက်လမ်းညွှန်ပေးရမယ်ဟင်ရာတွေရှိနေပါတယ်။ဒီထဲကမှာချက်သားပင်စင်ကြယ်လေးကိုမိတ်ဆက်ပေးကြပါတယ်။ဟီလီရူဘီစားတောက်ဆိုင်မှာအဓိကနာမည်ကြီးတာကကျောင်းနဲ့ချက်ကင်ဖြစ်ပြီးအခြားဟင်ရာတွေကတော့ဥရောပ၊ထရုတ်၊ဖိုင်း၊အင်ဒိုနီ
ွေကနီလန်းတွေကိုလှည့်လာပြီးအတူယူရင်ရင်ပေါင်တန်းဖို့ကြိုးစားရပါမယ်လို့ပြောလာသူကကိုမင်းခိုင်ပါအခုကျွန်တော်တို့ကဒီမြန်မာပြည်မှာရောင်းချနေတဲ့ဖြစ်တဲ့အတွက်ကြောင့်လို့ပေါ့နော်ဒါထိုင်းစားတော့ဆိုပေမဲ့လည်းမြန်မာကစတမာကြီးအနေနဲ့ရတယ်တချို့ဟိုပုံမှန်ကျွန်တော်တို့ဒီရောင်းချနေလိုက်တဲ့ပွဲအနေထားအတွက်အဆက်လေးလျှော့ပြပါလို့မျိုးဆိုတာတဲ့သူရှိတယ်လို့တချို့ကြတော့လည်းအဆက်လေးတွေနည်းနည်းလေးလည်းထပ်ပြီးတော့တိုးပြီးတော့ဟိုတောင်းချတဲ့ကစတမာလည်းရှိတယ်သူတို့ကျန်နေတဲ့ပေါ့နော် try လုပ်အပ်ပြီးရတော့ကျွန်တော်တို့ကရွေးချယ်ပြရတယ်တခြားနိုင်ငံရလည်းပြောစားတော့ဒီနဲ့ပတ်သက်လို့ကလည်းသူတို့ရဲ့ဤပညာသူတို့ရဲ့ကြောင်းချနေတဲ့ပုံစံလေးအဲသူတို့ဒီကျွန်တော်တို့ဒီဈေးကွက်ပေါ်ထုတ်ပေါက်မယ်သူတို့ရဲ့စားတော့တွေပေါ့နော်အဲ့ဒါတွေလေ့လာပြီးတော့အတူယူပြီးတော့ကျွန်တော်တို့လည်းသူတို့နဲ့ရင်ပေါင်တန်းနေအောင်တော့လုပ်နိုင်လို့ကြိုးစားမယ်လို့ပြောတာဟီလီရူဘီဆန်ရဲ့အယောင်ရဆုံးစည်ရင်းဝင်ထဲမှာပါတဲ့ Thai Chicken Hot Base ဟာအဆက်နည်းနည်းကဲတာမို့သမင်းဖြူနဲ့တွဲဖက်စားရတဲ့အခါအရသာကလည်းအနေတော်ဖြစ်တယ်လို့အခုလိုစောင်းနှင်းကာလမှာရှူးရှူးရှက်ရှက်နဲ့စားလို့ကောင်းမှာကတော့သိကြပါတယ်ဒီဟင်းရကိုချက်ပြုတ်တဲ့လက်ထောက်စဖုံမှုကိုရန်နိုင်ထွန်းကရှင်းပြပေးပါတယ်။ထိုင်းအစားအစာဖြစ်လို့အဆက်အတွက်စက်တူရင်ငရုတ်သီးကိုထည့်သုံးရသလိုစက်သားမုံ light socks dark socks abc socks တွေနဲ့ရောနေပြီးအနံ့လေးသင်းနေဖို့ပင်စင်းကိုပါထည့်သုံးရတယ်လို့ပြောပါတယ်။ကျက်ဥကျော်ရဲ့အစိမ့်ရတာကိုပါပေါင်းဆက်တာဟာလူကြိုက်များတယ်လို့ဆိုပါတယ်။စားခြင်းစပွဲဖြစ်အောင်ပြင်ဆင်ရသလိုတကယ်လေးအရသာရှိဖို့ကအရေးကြီးပါတယ်လို့ကိုရန်နိုင်ထွန်းကဆိုပါတယ်။ဟုတ်ပြီလေဒီဘက်ဘက်ဖြစ်ဖို့လေကျသားရင်မုံသားလေးကိုရင်းလို့လုံးလုံးဆင်းပါတယ်လုံးလုံးဆင်းပြီးပုံမှန်ရက်ထည့်တယ်ပဲကဲတော့လိုက်တော့ကျသားမုံသူ့ဒီထည့်ပြီးတော့ကျသူကြီးမိကြီးအတပါရင်ရင်းကြီးစီးတက်ပြီးတော့လည်းလုံးစောက်ကျသူစားပါတယ်ပြက်ပြက်စားတယ်ကျွန်တော်ဒီသမီးရဲ့ဒီကျသားရဲ့ပင်စင်းလေးရဲ့ပြီးရင်ကျွန်တော်အဲ့တဲ့အသိရတာကြီးပေါင်းဖြစ်တဲ့ကျုပ်ကြီးထပ်ပိုက်လေးရဲ့ပြီးတော့ဘိတ်ချင်လေးအကျိုးလေးစားလို့ရပါတယ်ဒီမဲ့ဘဲရဲ့ကစားပါအများဆုံးကစားလေးဖြစ်တဲ့အတွက်ဒီဘက်ကဒီကနောက်ပါ donation ပိုင်းကအရေးကြီးပါတယ်။ donation ပိုင်းကဒီဒီဘက်ကိုကြည့်ရတာနဲ့စားရည်တွေရှိတဲ့သူမှဒါတွေကစားပါလေ။အဲကြောင့်ဒီဘက်ကစားရည်တွေရှိတယ်ပြီးတော့စားတဲ့လူရှိတယ်။နိုင်ရတာလေးတွေရှိရမယ်ပြီးတော့ရတာလည်းကောင်းမယ်ဆိုဒီဘက်ကစားလို့ကောင်းပါလား။